ကျွန်တော်ကလူပါသေးရဲ့ကျွန်တော်ကဒီလိုပဲသူများရင်ပြောပါမယ်ငယ်ချင်းတွေဝိုင်းကူနေတာဗောနော်ကျွန်တော်9နှစ်ရှိပြီဗျာမပြည့်သေးဘူး9နှစ်မပြည့်သေးဘူး9နှစ်လို့ပဲပြောဘာပဲနားအရင်တော့လဲလဲတော့လည်းမဟုတ်ပါဘူးအဲ့လိုပေါ့နော်ကျွန်တော်မားရင် तू နားလဲ तू မားရင်ကျွန်တော်နားမလဲ तू မားရင်လဲကျွန်မပဲနားမလဲဟောနားလဲကျွန်တော်မားရင်လဲ तू ပဲတောင်းမယ် तू မားရင်လဲ तू ပဲတောင်းမယ်ပေါ့ဟုတ်ပါပဲအဲ့လိုပဲလကားစားတော့မိုးလုံးစက်ကူကပ်ပေါ့လားဒီလိုပဲဂျန်ဖြစ်လိုက်ဟုတ်ပြီးတော့အဆင်ပြေသွားလိုက်တယ်ဟုတ်တယ်တကယ်တော့အဲ့လိုပေါ့နော်ဟိုဂျန်ဖြစ်ရင်စုံတွဲတွေကချုပ်ဖို့ဝင်မလေးပါနဲ့ပေါ့ကိုကိုကိုပြန်ပြောကျွန်တော်လားချစ်မှာပါတသက်လုံးပေါ့ဖိုးကြီးဖိုင်ဖြစ်တဲ့ချိန်ကြီးအမလေးအဲ့လိုဖြေပါဖိုးကြီးဖိုင်ဖြစ်တဲ့ချိန်ကြီးကအမလေးကအခုဖြစ်သူတွေနဲ့ချက်ကလေးရှိတာဟာစိတ်လျှော့ပါပေါ့တော်သားကြီးလို့အဲ့လေးပါအဲ့ချောင်းနော်တဘောကောင်းပါအဲ့လာတော့ဒီလိုပါပဲအများကြီးတော့ဒီအပိုင်းတိတ်မလို့ဖြစ်ပါဘူးဟုတ်ဟုတ်ကျွန်တော်ကပြီးခဲ့လာကြောက်ချက်နဲ့ဒေါင်းလုဒ်စကရင်ဆိုရခွေထွက်လာပြီးတော့အဲအဲ့ကိုရီးယားအချင်းတွေအခု MD ရိုက်နေပါတယ်နောက်ပြီးတော့နောက်ကြောက်ရဲ့အဲ့ download screen 2ထွက်ဖို့ရှိပါတယ်ဟုတ်ဟုတ်အပိတ်သက်ကြီးကျေးဇူးတင်ပါတယ်တော့နှောင်းစာတို့နှစ်ယောက်လုံးချစ်ပြီးတော့အပေးရဲ့အတွက်နှောင်းစာတို့နှစ်ယောက်လည်းဥပညာလုပ်တင်ပါဆက်လီကြိုးစားပါမယ်ဟုတ်ဟုတ်ပိတ်သက်ကြီးကျေးဇူးများတင်ပါတယ်အားလုံးနှောင်းစာဆူတောင်းပေးလို့ပါပဲပြီးတော့လမ်းသွားရင်လည်းပတ်စံနေကနန်းကလေးကောက်ပါသေးလို့ဟုတ်